အခုပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါမယ်။နိုင်ငံတော်ကအကုန်ကြများပေမဲ့ပြည်သူတယောက်ရှင်ရဲ့အသက်ဟာတန်ဖိုးဖြတ်လို့မရဘူးလို့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။သတင်းပြည်စုံကိုဆက်လက်တင်ဆက်ပေးပါမယ်။စတင်ပါလာ2ရက်နေ့မနက်ပိုင်းစရင်အရာကိုဗစ်ပေါ့စတစ်လူနာဦးရေဟာ900ကျော်လာပြီဖြစ်ပါတယ်။ကူးစက်မှုတွေကိုထိန်းချုပ်နိုင်ဖို့အတွက်ပေါ့စတစ်တွေ့ရှိသူတွေရဲ့ရာဇဝင်ကိုလိုက်ပြီးထိတွေ့ဆက်ဆက်မှုရှိတဲ့သူတွေကိုပါကွာရန်တင်းဝင်စေတာဖြစ်ပါတယ်။ဒီလိုလောက်တာဟာနိုင်ငံတော်ကအကုန်ကြများပေမဲ့ပြည်သူတယောက်ချင်းရဲ့အသက်ဟာတန်ဖိုးဖြတ်လို့မရဘူးလို့နိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။ကျွန်တော်တို့ပြည်သားတွေရဲ့အနေထားအရာလေသူတို့ကိုသူတို့စောင့်ရှောက်ဖို့အကန့်အသတ်ရှိတယ်ဆိုကျွန်တော်တို့လက်ခံပါတယ်ဥပမာဆိုရင်ကျွန်တော်တို့ပြည်သူတွေတော်တော်များများအားဖြင့်အင်ဂျင်နီယာတွေထဲမှာနေရတယ်တိုက်ခန်းဂျင်ဂျင်တွေထဲမှာနေရတယ်မိသားစုဝင်တွေက၄၅၆ယောက်လောက်ရှိမယ်ဘယ်လိုမှရှောင်ပြီးတော့နေလို့မရအောင်ရှောင်ပြီးနေလို့မရတဲ့ဆရာတော့တယောက်ကနေဆိုပြီးတော့ကျန်တဲ့မိသားစုဝင်တွေကိုကူးမယ်ကူးပြီးသူတို့နဲ့တစ်ခါဆက်ဆံမှုရှိတဲ့လူတွေကိုကူးနိုင်တယ်အဲ့ဒီဟာတွေရှိတဲ့အခါကျတော့ကျွန်တော်တို့ကနေဒါတွေမဖြစ်အောင်ဆိုပြီးကြိုတင်ကာကွယ်တဲ့အနေနဲ့ဒီလိုလုပ်ထားပါဒီလိုလုပ်တဲ့ဟာနိုင်ငံတော်အတွက်အကုန်ကြများပေမယ့်ကျမတို့ကတော့မြင်တာတော့ပြည်သူတယောက်ချင်းတယောက်ချင်းရဲ့အသက်ဟာတောင်းဖို့ပြလို့မရပါဘူးအဲ့ဒါကြောင့်နိုင်ငံတော်အတွက်ဘလောက်ကုန်ကြရပါလဲဆိုတော့ဒါကိုကျမတို့ထည့်မတွက်ဘူးဒါပေမဲ့ပြည်သူတွေကလည်းကိုယ့်ကိုယ်ကိုယ်လည်းတောင်းဖို့ထားစီခြင်းနဲ့အခုအခါမှာရန်ကုန်တိုင်းအတွင်းမှာကူးစက်နှုန်းများပြလာတဲ့အတွက်မြို့နယ်9မြို့နယ်ကို stay at home အစီအစဉ်တတ်မှတ်လိုက်ပြီးဖြစ်ပါတယ်ဒါအပြင် stay at home အစီအစဉ်တွေကိုလည်းကြဲကြဲပြန့်ပြန့်ထပ်မံဆောင်ရွက်သွားမယ်လို့သိရပါတယ်။ COVID ရောဂါကာကွယ်ထိန်းချုပ်နိုင်ရေးအတွက်ရန်ကုန်သားတွေအစွမ်းပြရမယ်လို့လည်းဒေါ်အောင်ဆန်းစုကြည်ကပြောသွားပါတယ်။ရန်ကုန်သားတွေကအခုချိန်မှာသူတို့အစွမ်းပြရမယ်။တကယ်ပဲဟိုကိုယ့်ရဲ့ကိုယ့်မျိုးနယ်အတွက်ကိုယ်ရည်တည်နိုင်တယ်။ကိုယ့်ရဲ့ကျန်းမာရေးအတွက်ကိုယ်ရည်တည်နိုင်တယ်။ကိုယ်လုံနိုင်တယ်။ကိုယ်ခံနိုင်တယ်ဆိုတော့ပြဖို့အချိန်ဖြစ်လာပါပြီ။အဲ့တော့အားလုံးဝိုင်းပြီးလုပ်ဖို့လိုပါတယ်။စောစောကပြောတဲ့အတိုင်းတွက်မယ်ဆိုလို့ရှိရင်တယောက်ကို120လောက်ပြနိုင်တယ်ဆိုရင်9000ကိုဘယ်လောက်ပြနိုင်လဲဆိုတာစဉ်းစားကြည့်ပါအဲ့ဒီဟာဆိုလို့ရှိရင်ဒါဘယ်လောက်စိုးရိမ်စရာကောင်းလဲဆိုတော့ဒီဟာမပြတ်အောင်လုပ်ဖို့ဆိုတော့စောစောစီစီချင်းချုပ်ဖို့လိုမယ်အားလုံးကနေပြီးစကန်ရှိဖို့လိုမယ်အားလုံးကဝိုင်းပြီးပူပေါင်းဆောင်ရွက်ဖို့လိုပါလိမ့်မယ်ကိုဗစ်ကာကွယ်ထိန်းချုပ်ရေးလုပ်ငန်းစဉ်တွေကိုဖောက်ပြတ်ပါကတဘာဝဘေးအန်ရဲ့ဥပဒေနဲ့အရေးယူသွားမှာဖြစ်ပါတယ်မလိုအပ်ပဲ night club တွေကိုကန့်သက်ထားတဲ့ဂျားကဖွင့်လက်တာတွေကိုလည်းတာဝန်မဲ့တယ်လို့ပြောကြားသွားပြီးဥပဒေအရတင်းတင်းကြပ်ကြပ်အရေးယူသွားမယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောကြားသွားပါတယ်ခင်ဗျာကျွန်တော်မောင်တက်ပါရှာလူတို့ပေးခြင်းနဲ့ပင်စင်ခစားခွင့်မရှိတဲ့နေစားလာပေးဝန်ထမ်းများအားလာခစားအမြဲတမ်းဝန်ထမ်းများအဖြစ်ခံထားပေးရန်အစီအစဉ်ရှိမရှိနဲ့ပတ်သက်ပြီးအမျိုးသားလွှတ်တော်မှမေးမြန်းခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်အစိုးရဌာနတွေမှာတာဝန်ထမ်းဆောင်နေတဲ့နေစားလာပေးဝန်ထမ်းများဟာတိမ့်တဲ့ချီရှိနေပြီးဒီအထက်မှာအခြေခံပညာအထက်တန်းအောင်မြင်ပြီးသူနဲ့ဘွဲ့ရများလည်းပါဝင်က၎င်းတို့တဲ့အချို့ကအစိုးရဌာနများမှာဆယ်စုနှစ်တခုကျော်လုပ်ကိုင်ဆောင်ရွက်နေသူများလည်းပါဝင်ပါတယ်။ဒီလိုအစိုးရဌာနတွေမှာတာဝန်ထမ်းဆောင်လျက်ရှိတဲ့နေစားလာပေးဝန်ထမ်းများအားလာခစားအမြဲတမ်းဝန်ထမ်းများအဖြစ်ခံထားပေးရန်အစီအစဉ်ရှိမရှိနဲ့ပတ်သက်တဲ့မေးခွန်းကိုဒုတိယကြိမ်မြောက်မြို့သားလွှတ်တော်18ကြိမ်မြောက်ပုံမှန်အစည်းအဝေးမှာစကိုင်းတိုင်းဒေသကြီးမဲဆန္ဒနဲ့အမှတ်၅ကဦးရဲထွတ်ကမေးမြန်းခဲ့ပါတယ်။တော်လိုင်းကောစီမဆလအစုအတက်တဲ့အချိန်မှာအမြင် temporary staff ဒီယာယီဝန်ထမ်းဆိုတာကိုဖြတ်သိမ်းလိုက်ပြီးအစိုးရဝန်ထမ်းအားလုံးကိုအမြဲတမ်းဝန်ထမ်းဖြစ်ခန့်ခဲ့ပါတယ်ဒါ order ထုတ်ပြီးတော့အဲ့တော့အလားတူပဲနောက်ပိုင်းမှာလည်းဒီနေစားဝန်ထမ်းတွေဆိုတာရှိနေတယ်ကျွန်တော်စောစောကပြောသလိုပဲဒါသူတို့ဒီနေ့ထိ10နှစ်12နှစ်ရှိတဲ့အထိနေစားဖြစ်ကနေမတက်ဖက်နဲ့မျောလင်းချက်ကိမန်နေတယ်အဲ့တော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အစိုးရအနေနဲ့သက်ဆိုင်ရာဌာနတွေအနေနဲ့တစုံတရာလုပ်ပေးဖို့လူမယ်လို့ယူဆပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်အနေနဲ့ဒီမေးခွန်းကိုမေးမြန်းခြင်းဖြစ်ပါတယ်အချို့နေစားလာပေးဝန်ထမ်းများဟာအစိုးရဌာနများမှာလုပ်ငန်းတာဝန်လုပ်ကိုင်နေတာဆယ်စုနှစ်တခုကျော်နေပြီဖြစ်ပေမဲ့ယနေ့အထိနေစားဝန်ထမ်းအဖြစ်ပဲရှိနေသေးတယ်လို့သိရပါတယ်အစိုးရနေစားလာပေးဝန်ထမ်းများဟာအမြဲတမ်းဝန်ထမ်းများလိုယာတုတို့မရှိခြင်းရှောင်းတခွင်ခွင့်လုံတက်ခွင့်နဲ့ဈေးခွင့်များမရခြင်းအပြင်ပင်စင်ခန်းစားခွင့်လည်းမရပါဘူး။ဒါကြောင့်နေစားဖြစ်လုပ်ကင်ရတာကကာလရှည်ကြာလာလေးဝန်ထမ်းအတွက်နှင်းနာမှုတွေရှိလာတဲ့အတွက်ဒီမေးခွန်းကိုမေးမြန်းရခြင်းဖြစ်တယ်လို့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးရဲထွတ်ကပြောပါတယ်။ဌာနဤလုံငန်းလူအချက်နဲ့ယာတုနေရာလစ်လတ်မှုအပေါ်မူတည်ပြီးတတ်မှတ်အရေးချင်းများနဲ့ကိုက်ညီပြီးလုပ်ငန်းစွမ်းဆောင်ရည်ရှိတဲ့နေရှိလာများထမ်းဆောင်နေကြတဲ့နေစားလာပြည်များကိုအမြဲတမ်းဝန်ထမ်းဖြစ်ခန့်အပ်နိုင်ရန်နိုင်ငံဝန်ထမ်းခန့်ထမ်းခြင်းဆိုင်ရာမူဝါဒများန
ငါဝန်ထမ်းဦးတယ်ငါဝန်ထမ်းနီးဦးတယ်များပါပြည်နာကျင်းများနဲ့အညီတက်ဆိုင်ရာပြည်တော်စုအဆင့်အဖွဲ့စီများပြည်တော်စုဝန်ကြီးဌာနများမှာပြည်တော်စုအစိုးရအဖွဲ့တို့တင်ပြခွင့်ပြုချက်ရယူကဆောင်ရွက်ရရှိပါကြောင်းစီမံကိန်းဘဏ္ဍာရေးစက်မှုဝန်ကြီးဌာနနဲ့ပေါင်းစပ်ပြီးတော့မှာအမျိုးသားလူတော်ဥက္ကဋ္ဌကြီးမှာတဆင့်လေးစားစွာရှင်းလင်းတင်ပြပါတယ် ကိုရတော်မြန်မြန်ကလေးမိကုန်းနဲ့ပတ်သက်ပြီးဝန်ထမ်းတဲ့ခန္ဓာနိုင်မှုအတွက်ပြည်သူ့ဆိုရဖွဲ့ကိုတင်ပြပြီးနိုင်ငံဝန်ထမ်းနီးဦးတွေပုံမှန်55မှ28နှစ်ထိပြဋ္ဌာန်းချက်နဲ့အညီရွေးချယ်ရေးအဖွဲ့ဖွဲ့စည်းပြီးရှင်ပြိုင်တဲ့စနစ်နဲ့ဝန်ထမ်းများကိုရွေးချယ်ခံထားလျက်ရှိတယ်လို့သိရပါတယ်။ဒီရွေးချယ်ပွဲမှာတမတ်ရေချင်းတဲ့ပြည်စုံနဲ့နေစားလာပြီးဝန်ထမ်းများကိုလ
ကျမ်းမာရေးဝန်ကြီးဌာနကစက်တင်ဘာလ၂ရက်နေ့မနက်ပိုင်းစီးရင်အရာကုန်တင်ခြင်းမောင်းတအုပ်ဖြစ်ပြီးစောင့်ကြည့်ရေးစခန်းကနေပြည်စင်းုံကြီးကိုပို့ဆောင်ထားပါတယ်။တရင်ပြည်စုံကိုတင်ဆက်ပေးပါမယ်။ ကျမ်းမာရေးဝန်ကြီးဌာနကစက်တင်ဘာလ၁ရက်နေ့နေ့လယ်မှာထုတ်ပြန်ခဲ့တဲ့ဩဂုတ်လ၃၀ရက်အတီးပြုလူနာနောက်ဆက်တွဲစီးရင်တွေကအတီးပြုလူနာအမှတ်၈၈၆ကရန်ကုန်နယ်ရခိုင်ပြည်နယ်ကိုကုန်စည်ပို့ဆောင်နေတဲ့ကုန်တင်ခြင်းမောင်းတအုပ်ဖြစ်ပါတယ်။အသက်၃၂နှစ်အရွယ်အဲ့ဒီအမျိုးသားကိုစက်တင်ဘာလ၁ရက်နေ့မနက်၉နာရီ၄၅လောက်မှာပြည်မြို့ကရင်ငါးရအထွေထွေရောဂါကိုစေယုံကြီးကအထူး
ออกุลาตะลาลงชะไข่ปีเนเรมาขี้ตวาลานิยาဖြစ်ပါတယ်အဲအဲ့လူနာကိုဟိုဘောကျွန်တော်တို့ဒီကိုနိုင်40လောက်ကเนาะဒီမနေ့ပေါ့ရောက်လာရောက်လာတော့ကျွန်တော်တို့ကတော့အရင်ထဲကပြင်ဆင်ထားတဲ့ဒီကိုဗစ်လူနာတွေထားဖို့ပြည်ကံကံပေါ့လေကိုဗစ်အိုင်ဆိုပေါ့ကိုဗစ်အိုင်ဆိုလေးရှင်းဘူးပေါ့เนาะအဲ့မှာ စာထားတယ်ပေါ့လေအောက်ကလာ20ရက်နေ့မှာတော့တောင်ကုတ်ပြည်ကလည်းညောင်ချိုးခိတ်ကနေပဒေါင်းမြို့အာကစားခန့်မှာစောင့်ကြည့်ရေးစခန့်မှာထားရှိပြီးစောင့်ကြည့်ခံရသူလည်းဖြစ်ပါတယ်အောက်ကလာ30ရက်နေ့မှာသူ့ရဲ့လေကြောင်းတိုးပတ်အာကောင်တိုးပတ်တွေကိုရယူခဲ့ပြီးအောက်ကလာ30ရက်နေ့မနက်မှာအမျိုးသားကျန်းမာရေးတခွဲမှုဆိုင်ရာဌာနအနေရွှေကိုပို့ဆောင်ခဲ့တယ်လို့ပဒေါင်းမြို့နယ်စစ်ရုံးကနေသိရပ
le uye le jang to ba account to ba de go sase ke de niya ma atipyu luna ma 886 to u be twi shi ke da phit par de kano jang ma yin ne agada wun ji tan na ya policy bo mu bo na mu ya kano lu di bago dai ma so kano lu bago ye di se yo ne taung se yo da ga lo tu ye design ne ja hospital bo no a lu tat mat da ကိုဗစ်လူနာတွေသဘောချင်းထားပြီးကုနော်လက်ရှိမှာတော့လူနာအမှတ်886ဟာရောဂါလက္ခဏာတစ်စုံတရာဖြစ်ပေါ်နေတာမရှိပဲကျန်းမာရေးကောင်းမွန်နေရလို့သိရပါတယ်ရှင်